Okay, alume minglava. Okay. Diniara genoru, the meditation, but the day, knowledge sharing molly. No? Hala. Hello. A good kid ludi, what a good genoru didi gala ludi ga, or dema, or learning a nanelli process got changed. Pilari. Genoru yenonga. ကျွန်တော်တို့ခေဟောင်းပေါ့ဗျာเนาะခေဟောင်းဟိုလမ်းနီးစတင်ကပါလဲဆိုရင်ရှေ့ကဆရာကကျွန်တော်ဆရာတော်အတင်းနဲ့တင်တာဟိုနားထောင်နေနားလဲလဲမလဲလဲပေါ့เนาะနားထောင်နေအဲနားထောင်ပြီးပြီးသွားပြီပေါ့ဒါကိုကျွန်တော်တို့ပြန်ပြီးတော့ဟို အရင်တက်ကိုပြီးတော့သိကျင်စိတ်တွေလည်းများလာတယ်အဲစူးစမ်းတဲ့စိတ်တွေလည်းများလာတယ်အဲ့ကကြတော့ဒီဟာကဟိုအချင်းချင်းဆွေးနွေးမှု အဲ့ဒါကကျတော့မြန်မြန်လေ့လာပါမြန်မြန်ဆွေးနွေးပါဓမ္မကိုတည်ထားတာကိုလည်းကွန်ဖိုင်းဖြစ်တယ်ထပ်တည်ကျင်တာလည်းရှာဖွေလို့ရတယ်အဲဒါလေးတွေကခုနောက်ပိုင်းလေ့လာမှုမှာအများကြီးတိုးတက်လာတဲ့အနေအထားပေါ့နော်အဲ့ဒါကဒီနေ့ကဟိုမိတ်ဆွေတွေမေးကြရှိတာကိုမေးဖို့ကျွန်တော်ကဖြေပေးမှာပါသို့တော်လည်းပဲကျွန်တော်ကဒီ principle of meditation လေးကိုနည်းနည်းတူတူလေးပြောပြမယ်ဒါကလည်းမနေ့ကကျွန်တော်အဲကျောင်းကတကယ်ချင်းနေတွေ့ကြတဲ့ခါမှာသူတို့ကလည်းဒီလိုပေါ့ဟိုမာစီရဒီလိုမိုးကုတ်ကဘယ်လိုလဲဒီရဒီလိုစသဖြင့်သူတို့ထင်မြင်ချက်လေးတွေပြောတယ်အဲသူတို့သွားနေတဲ့လမ်းတွေပြောတယ်အဲကျွန်တော်လည်းဘယ်မက်သတ်လဲလို့မေးတယ်အဲဒီစကားလုံးကကျွန်တော်အဖြေခဲ့ရတာပေါ့ကျွန်တော်မှာကကျွန်တော်မှာကမက်သတ်မရှိဘူး เนาะเมธอดมันชื่อสระเมธอดสระบาเลยสระคาจาတော့ဟာလာဖော်မက်ပေါ့เนาะဖော်မက်စระကဲဟုတ်ပြီ၃ယက်တိတိသမတာတမာတိထူတော့အဲသမာတိထူတော်မျိုးဝိပဿနာပြောင်းမယ်အဲဒါမှဒါမှမဟုတ်နောက်တစ်ခုကဘာလဲဆိုနိုင်ဝဲထိုင်မှာနာသီးဝမှာဒါပြီးလို့ရှင်ပေါ်ရအရှုဒါเมธอดကိုခေါ်တယ်ဟာလာကျွန်တော်ကအဲ့လိုเมธอดမရှိဘူးကျွန်တော်မှာရှိတာဘာဆို principle ပဲရှိတယ် principles ကဘာလဲဆိုတာခါကြတော့ principle of meditation ဆိုတာကတော့ဟိုကျွန်တော်တို့ဒီစာရိဖတ်ရင်းထဲမှာကိုယ့်ဘက်ကိုဟိုနားလည်သလိုရေးထားတာပေါ့လေပြောရအောင်เนาะအဲ့တော့ဒီပါဝါပွိုင်းနေရှိုးပိုင်းအကုန်လုံးကကျွန်တော်ကိုဒီကမဆန်တာကျွန်တော်တက္ကသိုလ်မှာစတင်ဖို့အတွက်ထုတ်ပေးထားတာ ထုတ်ပြီးတာဒါစာအုပ်ကတော့ကျွန်တော်ပြီးတာပေါ့ပိုင်းသူလို့ပြီးတာအဲ့ထဲမှာအဲကျွန်တော်တို့ရဲ့ဘာကျုပ်ဆရာတော်ကြီးเนาะသူကအဘိဓမ္မာသင်္ချူ၉ဘိုင်းကိုအင်္ဂလိပ်လိုဘာသာပြန်ခဲ့တာသင်ခဲ့ပြန်ခဲ့တာအဲသင်္ချူ၉ဘိုင်းမှာနောက်ဆုံးအပိုင်းကနံပါတ်၉ဘိုင်းကကမ္မထာပိုင်းနံပါတ်၈ဘိုင်းပစ္စည်းပိုင်းပစ္စည်းဆိုတာပရိသတ်သမုပ္ပါဒ်နဲ့ပဋ္ဌာန်းပေါ့เนาะအဲ
အဓိကမဟုတ်ဘူးเนาะအဲ့တော့ဆိုလိုတာဒီဟာလေး reference တွေတခုပါเนาะအကုန်လုံးမဖတ်ပြပါဘူးเนาะအဲဘာဝနာဆိုတာသမထနဲ့ဝိပဿနာရှိတယ်ဒီမှာတစ်လုံးပဲမှတ်မယ်အောက်ဆုံးက2 attain to mental developments เนาะဘာဝနာအကုန်လုံး mental development ဖြစ်စေတယ် 1ဆိုတာဒီ meditator ပေါ့အားထုတ်မဲ့သူက must work withmeditation object ဟုတ်လားဒီ object ဆိုတဲ့ meditation object ဆိုတဲ့တလုံးရရင်တော်ပြီဒီ dislike တွေကျွန်တော်အကုန်မပြအောင်ကဲနောက်ဆုံး slide တော့ဟုတ်ပြီအဲ့တော့ခုန principle ကကျွန်တော်ဗာကောက်လဲပဲဆိုတော့ meditation လုပ်မယ်ဆိုရင် meditation object ဆိုတာလိုလာပြီကျွန်တော်ဒီမှာကျွန်တော် zoom မှာဆိုရင်အများအားဖြင့်ပြောရနော်ဝိပဿနာလုပ်မယ်ဆိုရင်ဝိပဿနာအရှိကံလိုတယ်
သမထလုပ်မယ်ဆိုရင်သမထရှုတာလုပ်တာဝိပဿနာနဲ့သမထနဲ့နှစ်ခုပေါင်းတာကို meditation လို့ခေါ်တယ်ဒါအကြံပေးနေနော်အဲ့ဒါက object ဆိုတာလိုလာတယ်ဒါဒီဆရာတော်ကြီးစောက်တဲ့ object ဆိုတဲ့တလုံးရလိုက်တယ်နော်နောက်တစ်ခုအဲ့ object ကိုကျွန်တော်တို့ကဘယ်လိုပုံစံနဲ့သွားမလဲနည်းစနစ်ပေါ့ technique ခေါ်တာပေါ့နော် technique လို့ခေါ်တာအဲ့သမထအထုံးမဲ့သူကသမထ objectobject ပေါင်း40ရှိတယ်ဒါကနောက်မှကြုံတော့လို့ပြောပြမယ်အခုကတော့ဟိုဒီ frame လေးကိုပြောပြချင်တာเนาะအဲ့တော့တမတ object ပေါင်း40ရှိတယ်အဲ့ object တစ်ခုတစ်ခုကိုเนาะ concentration ဖြစ်အောင်လုပ်လိုက်တာဟုတ်အနုတ္တိလို့ခေါ်တယ်အနုတ္တိဆိုတာ repetition ပေါ့ဒီပုံမှာ repetition minded ဖြစ်သွားတာအနုတ္တိလို့ခေါ်တယ်သူ့ရဲ့ profit ကဇံပေါ့ဟုတ်ပြီเนาะအဲ့ဝိပဿနာကြတာဝိပဿနာ object เนาะวิปัตตนา meditation object ကတစ်ခုပဲရှိတယ်ခန္ဓာเนาะခန္ဓာမှာကျွန်တော်တို့ကအဲ၄ဘိုင်းပြန်ခွဲလိုက်တော့တတိပဋ္ဌာန်နဲ့ခွဲလိုက်တော့၄ပါးကာယဝေဒနာစိတ်ဓာတ်ဓမ္မအဲကျွန်တော်တို့သွားနာတာပေါ့အဲ့တော့ဒီ object ကိုเนาะအနုပတ္တနာဟာအနုပတ္တနာဆိုတာသူ့သဘောပေါက်အောင်ကြည့်ရလောလောပြောရအောင်အနုတ္တိဆိုတာသဘောပေါက်ပေါက်မပေါက်ပေါက် concentrate ဖြစ်အောင်ကြည့်တာဟုတ်ပြီနော်အနုပဒနာကြတော့သဘောပေါက်အောင်ကြည့်တာ contemplation လို့ခေါ်တယ်အဲ့ကြတော့သဘောပေါက်တော့ဗာလဲ enlightenment ပေါ့ဉာဏ်တွေပွင့်လာတာပေါ့နော်အဲ့တော့သမထနဲ့ဝိပဿနာက object ပေါ်မူတည်ပြီးခွဲခြားထားတယ် technique ပေါ်မူတည်ပြီးခွဲခြားထားတယ် result ပေါ်မူတည်ပြီးခွဲခြားထားတယ်အဲနော် different ဘေးမှာမရလို့ရှိရင်ကျွန်တော်တို့ကအဲဒီ meditation ဟိုလမ်းကြောင်းသွားတဲ့အခါမှာရှုပ်ထွေးတာနားမလည်တာဖြစ်လာကြတယ်အဲ့နော်ဒီ area ရဲ့ဟိုအသေးစိတ်ကတော့ဖြည်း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 ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်နော်ဒါကဟုတ်ပြီနော်ဒါလေးတော့ရအောင်ယူထားကြနော်ဒါလေးရဖို့ကျွန်တော်နှစ်ပေါင်းတော်တော်ကြာတယ်ပေါ့တရားမိတ်ဆွေတွေလွယ်လွယ်ပြေးတာနော်အဲ့တော့ meditation လုပ်တဲ့ဆိုတာကဘာဝနာလုပ်တာနိမိစိတ်ကနေပြီးတော့ object တစ်ခုခုအတုံးချပြီးတော့စိတ်ရဲ့ quality တွေတက်လာအောင်လုပ်တာပေါ့နော်အထူးသဖြင့်ဒီတတိဥဆောင်နဲ့အဲဥဆောင်ဟိုကောင်းတဲ့စိတ်တွေတိုးပွားအောင်လုပ်တာเนาะကောင်းတဲ့စိတ်တွေတိုးပွားလုပ်တော့တမထဆိုရင်ကျွန်တော်တို့က concentration နဲ့ကောင်းလာတော့တမာတိတွေကောင်းလာတယ်ဝိပဿနာဆိုရင်ခုနအနုပဿနာဖြစ်တဲ့ contemplation တွေသူ့သုံးသတ္တတွေအများကြီးပါလာတဲ့အခါကျတော့သဘောပေါက်မှုဉာဏ်တွေဖြစ်လာတယ်เนาะconcentration လုပ်လို့တမာတိကောင်းလာတဲ့အခါမှာဆိုလေနော်တမာတိကြောင့်အေးချမ်းတယ်တည်ကြည်တယ်ငြိမ်သက်တယ်အဲ့ဒီကြောင့်မို့လို့လေအာကုသူနော်အဲကိလေသာကြိုက်တာတုံးပေါ့ပူလောင်တာတွေကအထိုက်လျောက်အဲ့ခိုက်တံမှာငြိမ်သက်တယ်အေးချမ်းတယ်ရောကြတယ်နော်တမာတိဆွမ်းအားကြောင့်ဟောဝိပဿနာကြတဲ့ခါကျတော့ဒီ object ကိုပဲနော် object ကိုပဲနော်ကျွန်တော်တို့ contemplate လုပ်တာ contemplate ဆိုတာ concentration နဲ့ပါတယ် analysis လည်းပါတယ်သူ့ကိုလည်းတည်လည်းတည်တယ်သူ့ကိုသဘောပေါက်အောင်လည်းသုံးသပ်တယ်နှစ်ခုဖြစ်သွားတယ်အဲသုံးသပ်တဲ့အခါကျတော့ဘာဖြစ်ဆိုရင်သူ့အကြောင်းကိုတည်လာတယ်အဲသူ့အကြောင်းကိုဖြည်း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 တည်လာတဲ့အခါကျလို့ရှိရင်တမာတိလည်းပါတယ်တို့ကြောင့်မလို့တမာတိရဲ့အေးချမ်းမှုလည်းရတယ်သဘောပေါက်မှုရဲ့ဉာဏ်ပညာလည်းရတယ်နဲ့သဘောပေါက်လာတဲ့အခါကျတော့ဒီပုံမှာရှိတဲ့မာယွန်းတဲ့ concept တွေယောပါပြတ်ကွယ်သွားတယ်အဲ့ဒါကြတော့ကိလေသာတွေပြတ်သွားတယ်ခုနကတမထလို့တော့ကိလေသာတွေငြိမ်သက်သွားတယ်ဓမ္မာရီကြောင့်เนาะသူ့သဘောပေါက်လာတဲ့ခါကျတော့သဘောပေါက်ရင်ပေါက်ရင်နဲ့မှเนาะအဲခုနကမာယွန်းတဲ့အယူဆတွေယော့ပါသွားတယ်မာယွန်းတဲ့ဆွဲလန်းမှုတွေယော့ပါသွားတယ်အဲ့ဒါကြတော့ဒီအာယုန်တွေကိုကျွန်တော်တို့ကန့်ညိတာတွေတွေ့တာတာတွေယော့ပါသွားပြီးတော့ကျွန်တော်တို့စိတ်က freedom ဖြစ်လာတယ်လွတ်မြောက်လာတယ်အေးချမ်းလာတယ်နော်တမာတိကြောင့်အေးချမ်းတာကကြတော့ငြိမ်သက်အေးချမ်းတယ်ဝိပဿနာကအေးချမ်းတဲ့ကြတော့လွတ်မြောက်အေးချမ်းတယ်နော်စိတ်က free from ကနာလို့အဲ defilement ပေါ့ကိလေသာတွေနဲ့လွတ်မြောက်တယ်အဲကကြတော့နှစ်ခုလုံးက object ကိုအသုံးချပြီးတော့အသုံးချသွားတာဖြစ်တယ်ကျွန်တော်တို့ဝိပဿနာသွားမယ်တမထတော့ဒီမှာသိမပြောပါဘူးသိကျင်တော့လည်းမေးပါလိဝိပဿနာသွားမယ်လို့သူက object ဆိုတာလိုလာပြီကနာပြကောက်ရင် technique ဆိုတာလိုလာပြီresult ဆိုတာလိုလာပြီအဲ့တော့ဝိပဿနာတစ်ခုဖြစ်မြောက်တယ်မဖြစ်မြောက်ဘူးဆိုတာ object မှန်မယ်
technique မှာမယ် result မှာမယ်တမထလည်းအဲ့လိုပဲဟုတ်လား object မှာမယ် technique မှာမယ် result မှာမယ်ဒါမင်းကကျွန်တော်တကယ်ချင်းတွေကိုပြောပြတာလေးကိုပြန်ပြီးတော့ဒီမှာလည်းဖောက်တဲ့ချပေးတာနော်အဲ့တော့တရားအထုတ်တယ်ဆိုတာက object လို့တယ် technique လို့တယ် result လို့တယ်ဟုတ်ပြီနော်အဲ့ခါကျတော့ဝိပဿနာရဲ့ object ကိုပြောရင်ခန္ဓာလို့ပြောတယ်ခန္ဓာဆိုတာယုံနဲ့နာကိုခန္ဓာလို့ခေါ်တယ်နော်အဲ့တော့အဲ့ဒီယုံနဲ့နာကိုတွေ့အောင်ဘယ်လိုသွားမလဲဒါကျွန်တော်ဆွေးနွေးပြမယ့်ဥစ္စာတွေဖြစ်တယ်ယုံနဲ့နာကိုတွေ့ပြီဆိုတော့မှသူ့ကိုဆက်သွားမယ်တက္ကနိလူလာပြီသဘောပေါက်သွားမယ်တက္ကနိလူလာပြီတက္ကနိမှမှလည်းသဘောပေါက်မှဖြစ်တယ်အဲ့တော့တရားမိတ်ဆွေတွေအားလုံးလည်းတရားအထုတ်နေကြတယ်တရားအထုတ်ကြကမှာကတော့ object ကိုအကြောင်းပြပြီးတော့အထုတ်ကြတာအရှိကအာယုန်တွေကအများကြီးရှိတယ်ဒါကိုဆွေးနွေးနေပေါ်သွားမယ်နော်အဲ့အများကြီးတဲ့ကမှာဝိပဿနာအရှိကဆိုတာတတ်တတ်ကိုရှိတယ်တတ်တတ်ရှိတယ်သူက specific ဖြစ်တယ်ပေါ့ပြောရရင်တော့နော် specific ဖြစ်တယ်ကဲဒီလောက်ကိုပြောပြပြီးရင်ဒါက frame လေးတစ်ခုရသွားပြီအဲ့တော့အချိန်လည်းနည်းနည်းချုပ်နေနေနဲ့နောက်ထပ်အသေးစိတ်ဟိုမပြောတော့ဘဲနဲ့ဒီကမိတ်ဆွေတွေတွားနေတဲ့အဲအာထုံမှုကိုအခြေခံပြီးတော့ပဲကျွန်တော်ဆွေးနွေးပြီးသွားမယ်အဲဒါကဘာလို့ပြောတာလဲဆိုတော့ခုနကမင်းရတငယ်ချင်းတွေပြောသလိုဟို method မရှိဘူးဆိုတာက method ဆိုတာကဲအားလုံးပဲထိုင်ကြပါနိုင်ဝက်နာသီးဝမှာထားပါအဲပြီးရင်ကိုပေါ်ပြောင်းပါနာသီးဝက်နိုင်ဝက်နာသီးဝမှာဘာကြောင့်ထားတာလဲ why do you focus at the nasal point?သမားရရဖို့ဟုတ်လားခုနကပြောရ object မှန်သွားပြီသားတက္ကနိအဒီပုံမှာသူသေချာကြည့်ရမယ်ဟုတ်နော်မထွေပြ result ကပါလေ concentration ရဖို့ဒီမှာမြင်ရတဲ့လူပေါင်း20ကျော်ရှိတယ်နိုင်ဝဲနဲ့ concentration ရတဲ့လူရှိမယ်မရတဲ့လူရှိမယ်အဲ꽌ပြသွားပြီဟုတ်လား9မိနစ်လောက်နဲ့ concentration ရနေတဲ့သူလည်းရှိမယ်အာတဏှာကြီးလောက်တဲ့ concentration မရတယ်လို့လည်းရှိမယ် variation ကကွဲထွက်သွားတယ်ဟုတ်လားအဲ့ဒါကကြတော့ဒီ nine way ဆိုတဲ့ fix method လုံးလိုက်တာဟာအလုံးအတွက်တပြေးညီအဖြေထွက်သလားကျွန်တော် result ကိုသွားပြီအလုံး concentration ရသလားမိလာပြီနော်ဝန်တာပြပါဟုတ်လားနော်အလုံး concentration ရသလားမရဘူးကိုကိုတိုင်းတော့မရဘူးဒီနေ့ nine way နဲ့ concentration ရရမယ်ခဏနေကြရင်နာမည်နဲ့ရရမှာကတည်းကတနေ့အကုန်လုံးကိုယ်စားတွေ့ချင်ရချင်မှရမယ်။ဒါကြောင့်မို့ကျွန်တော်ဒီ method ကို fix မလုပ်ဘူး။ကျွန်တော် result အတွက်ကို principle ပဲ fix လုပ်တယ်။အဲ့တော့တမာရင်းရဖို့ဘာလုပ်မလဲ။မေးလာပြီ။ technique ကို result ကနေပြောင်းပြန်ပြန်လာမယ် technique ။နော်။မိမိအာယုံထားခြင်းနဲ့အာယုံတစ်ခုခုမှာဒါအာယုံစိုက်တာ။ဟုတ်ပြီနော်။တတိကိုမပြတ်အောင်ထိုင်ထိုင်နေမှာဝရိယနဲ့တတိနဲ့ပူပေါင်းသွားနေမှာအဲ့တမာရီဆိုတာဖြစ်လာအဲ့တမာရီဖြစ်လာရင်ဘာတွေ့လဲအဲ့တွေ့တဲ့ဥစ္စာကို object ပေါ့ခုန object ကိုပြန်ရောက်သွားပြီတွေ့တဲ့ဥစ္စာပေါ်မူတည်ပြီးတော့မှကျွန်တော်ကနေပြီးတော့တမာတမထလန်သွားခြင်းဘယ်လိုသွားဝိပဿနာလွန်သွားခြင်းဘယ်လိုသွားဆိုပြီးတော့အဲ guide ကိုပေးသွားမှရမယ်အဲ့တော့တမာရီအောင်ဘယ်သူအာကိုရမလဲဘယ်သူမှအာကိုလို့မရဘူးဟုတ်လားနိုင်ဝဲနဲ့လို့လည်းမရဘူးတနာရီလည်းမရဘူးကိုကူအာကိုရမယ်အဲ့တော့တမာရီရဖို့ object ကအဲခဏလေးနော်ဒီထုံးလာအဲဟုတ်ပြီတမာရီရဖို့ object ကတမထကမ္မထမှာဆိုရင်ကမ္မထ object 40ရှိတယ်ဟာလားဒီကမိတ်ဆွေကြတော့တော်များများတချို့တည်ပြီးတော့နော် external object တွေခဏထားလိုက်ဟာလားအတူပါတို့ကထိုင်းတို့ပါတို့မြစ်တာတို့ပါဝင်တာတို့ internal object ကိုကိုကိုမှာတမာရီရအောင်ဟို object ယူလို့ရတာ3ခုပဲရှိတယ်အာနာပါနရဲ့32ကောဋ္ဌာသဆိုတဲ့ကာယကတာတတိရဲ့စတုဓာတုဝဝဋ္ဌဆိုတဲ့ဓာတ်တွေကိုကြည့်ရတယ်။ဓာတ်တွေကိုချိန်မှန်များစွာအနုတ္တိချိန်မှန်များစွာပွားနေတမာရီရတယ်။တမာရီရတယ်ဆိုတော့ဗာလေဒီကိုကြည့်နေတဲ့ object ကပြူဝါဖြစ်လာတယ်နော်။တန့်ဆင်လာတယ်။ကြည်လင်လာတယ်။ကမ်းဖြစ်လာတယ်။ငြိမ်းချမ်းလာတယ်။အေးချမ်းလာတယ်။ရှင်းလင်းလာတယ်။ clear ဖြစ်လာဆိုတော့တမာရီရပြီ။ဒါပေမဲ့အဲ့ဒီ object ကနော်ဟိုကလီးယားဖြစ်တဲ့ဆိုတော့လည်းပဲအဲဆေးလျှောက်သွားဖို့အများကြီးခြံနေတယ်အဲ့ဒါကတော့ကျွန်တော်အပိုင်းဖြစ်သွားပြီနော်ပထမဆုံးဒီတနည်းအားမှာ concentration ရဖို့ကမိတ်ဆွေတွေပိုင်းကျွန်တော်လုပ်ပြီးလို့မရဘူးနော်ကိုယ့်ဟို object တစ်ခုကိုယူပြီးတော့
ကိုယ်ပါကွန်စန်ထရိတ်လုပ်အောင်မှာဒေတာတစ်ချက်နောက်ဝိပဿနာညာဝိပဿနာ object ကတော့ကာယဝိညာဉ်စိတ်ဓမ္မပေါ့ကာယဆိုတာကအဲတည်ပြီးတဲ့ပုဂ္ဂိုလ်တွေလည်းပါမယ်မတည်သေးတာလည်းပါမယ်ကာယဆိုတာအပေါင်းစုဘာတွေပေါင်းစုထားလဲကျွန်တော်တို့အင်္ဂါစိတ်ပိုင်းတွေပေါင်းစုထားတာကိုကိုယ်ကာယလို့ခေါ်တယ်နော်စေပညာမှာသင်ရတဲ့ system တွေပေါင်းစုထားတယ်ကောင်းတွေခါတွေခြေတွေလက်တွေကိုယ်တွေပေါင်းစုထားတယ်ဒီပေါင်းစုထားတဲ့ body ကိုလည်းကာယလို့ခေါ်တယ်အဲ့ဒါကြတော့ကိုယ်ကာယနော်ဖះကပြောတဲ့ကာယကကြတော့ဒီကိုယ်ကာယမှာပဲနော်ဒီကိုယ်ရဲ့ကာယကခုနကောင်းကားခြေလက်ဆိုတဲ့ system တွေကိုကြည့်တာကကျွန်တော်မျက်စိနဲ့ကြည့်ရတယ်စေပညာတဲ့တော့မျက်စိနဲ့ကြည့်ကြတာလူတွေလောက်ရင်ခွဲရတယ်လူရှင်တွေလည်းကြည့်ရတယ်မျက်စိနဲ့ကြည့်ရတယ်မျက်စိမပါဘဲနဲ့စေပညာတဲ့လုံးမရဘူးဒီကိုယ်ကာယကိုပဲကျွန်တော်တို့ကမျက်စိနဲ့အာကြည့်တာမဟုတ်တော့ဘဲနဲ့စိတ်နဲ့အာရုံပြုတာကြတော့ဒါကြတော့ဝိပဿနာ object ကိုရှာတာဖြစ်သွားပြီဟုတ်နော်မျက်စိနဲ့ကြည့်လို့ရတဲ့ object ကိုကျွန်တော်တို့ကဝိပဿနာမှာအသုံးပြုလို့မရဘူးဘာဖြစ်လို့ဆိုတော့မျက်စိနဲ့ကြည့်တာကသမထပဲဖြစ်တယ်စိတ်နဲ့အာယုံပြုလို့ရတာတနည်းအားဖြင့်စိတ်မှာအာယုံလာထင်လာတဲ့ object ကမှသာတင်ဝိပဿနာ object ဖြစ်တယ်။အဲ့တော့မိမိကိုယ်ကိုပဲအာယုံပြုမယ်။နာသီးဝါခေါင်းခါခြေလက်ဘိုက်ကြိုက်တဲ့နေရာအာယုံပြု concentration အောင်ကိုယ့်ဘက်ကိုလှုပ် concentration ဖြစ်လာလို့ရှိလို့ရှိရင်အဲ့ဒီ body မှာအနာသာ appearance တစ်ခုပေါ်လာမယ်။စိတ်ကတည်လာမယ်။အဲ့ဒါဘာလဲဆို sensation နော်ပူတာတိုးတာတင်းတာလှုပ်တာကြမ်းတာမာတာပျော့တာဆိုတဲ့sensation ကိုကျွန်တော်တို့စိတ်ကဟိုတည်လာတယ်အာရုံယူလာတယ်အဲ့ sensation ကဟိုအကြမ်းမင်းပြောတော့ sensation ပေါ့နော်သူတဲ့နည်းနည်းလေးလေးလေးနည်းနည်းပြောတော့ character လို့ခေါ်တယ်ဒါမှမဟုတ် nature လို့ခေါ်တယ် nature ဆိုတာသဘောပေါ့ character ဆိုတာသူ့ရဲ့လက္ခဏာပေါ့နော်ပူတဲ့လက္ခဏာတိုးတဲ့လက္ခဏာတင်းတဲ့လက္ခဏာအဲဒါကိုလက္ခဏာလို့ခေါ်တယ် individual လက္ခဏာပေါ့ characteristic ပေါ့နော်ကဲအဲ့ဒီကလို့ဒီ body ကိုစိတ်နဲ့အာရုံပြုလို့ concentration ရလာတဲ့အချိန်မှာတည်လာတဲ့ sensation သို့မဟုတ် nature သို့မဟုတ် character ကကျွန်တော်တို့ရဲ့ဝိပဿနာ object ဖြစ်တယ်။ဒါ object ပဲ။နော်ဒါ body မှာရှိတော့ object ဖြစ်တော့ကြောင့်မလို့ရုပ်လို့ခေါ်တယ်။ဒါတွေကိုရုပ်ကိုဘာကြောင့်ရုပ်လို့ခေါ်လဲအသေးသေးရှင်းအများကြီးကြားသွားမယ်ခဏထားအောင်။နော်ဝိပဿနာ object ဆိုဒီမှာနံပါတ်၁စိတ်နဲ့အာရုံပြုတာဖြစ်တယ်မျက်စိနဲ့ကြည့်တာမဟုတ်ဘူးနော်စိတ်မှာ concentration တမာရီကောင်းလာတဲ့အချိန်မှာနော်အဲ့ချိန်မှာနော်စိတ်မှာအာရုံယူလို့စိတ်ရဲ့အာရုံမှာလာပေါ်လာတာစိတ်မှာလာအပေါ်တာဒုံမစိတ်ကအာရုံညှို့လို့ရတာဖြစ်တော့ sensation nature character ဟလာတခုခုကိုဝိပဿနာ object လို့ခေါ်တယ်။ဒါကို characteristic လို့ခေါ်တယ်။မျက်စိနဲ့ကြည့်တာကို structure လို့ခေါ်တယ်။စိတ်နဲ့အာရုံပြုလို့ရတာကို character လို့ခေါ်တယ်။ characteristic နော်စိတ်နဲ့အာရုံပြုတာကတမာရီလိုတယ်။မျက်စိနဲ့အာရုံပြုတာတမာရီမလိုဘူး။အခုမိတ်ဆွေတွေကျွန်တော်ကြည့်တာဘာတမာရီမှမရှိဘူး။ဟုတ်လားမျက်စိနဲ့မြင်လို့ရတယ်။ကျွန်တော်လည်းကျွန်တော်ကြည့်တာဘာတမာရီမှမရှိဘူး။နော်အဲ့တော့ difference လေးတွေပြောပြတယ်နော်။ဝိပဿနာ object တွေ့ခြင်းယင်ကိုမှာရှိသောရုပ်ကိုတွေ့ခြင်းယင်ကိုအာယုံပြုပါ anywhere every and on the body ကြိုက်တဲ့နေရာအာယုံပြုပါ repeatedly အဲ့နေရာမှာ mindful ဖြစ်အောင်လုပ်ပါ aware ဖြစ်အောင်လုပ်ပါ repeated လုပ်ဖို့အတွက်ဘာလုပ်လဲဝရီးရလုပ်တယ်ဒီနေရာကနေဘယ်မှမရွေးဖို့အတွက် focusing လုပ်တယ်လုပ်ရင်းလုပ်ရင်းနဲ့မှတမာရီဆိုတဲ့ concentration ရလာရင်အဲ့ concentration ရှိသောစိတ်ကအာယုံပြုလို့ရတော့ကျွန်တော် sensation nature character ဒီဝိပဿနာအရှိကဖြစ်သည်ဟုတ်ပြီနော်အဲ့ characteristic ကိုတွေ့တော့မှသာလေသူ့ရဲ့ function ကိုကျွန်တော်တို့ကြည့်ရမှာသူဘာလုပ်နေလဲနော်စေပညာမှာတင်တော့ကျွန်တော်တို့ကစိတ်နဲ့အာယုံပြုပြီးတော့သင်ခဲ့တာမရှိဘူးမျက်စိနဲ့ကြည့်တယ် microscope နဲ့ကြည့်တယ်အဲ့ဒါက structure ကိုကြည့်တယ်function ကိုလေ့လာတယ်ဒါ cross ခေါ်တော့နော်အဲ့တော့ structure နဲ့ function နဲ့ကြည့်တာကကျွန်တော်တို့ medical object ဖြစ်တယ်ဝိပဿနာ object ကကြတော့ဝိပဿနာ object ကကြတော့ structure ကိုလည်းကြည့်တယ်မကြည့်လို့မရဘူးသူက structure ရှိပြီးသားလေ structure ဖယ်လို့မရဘူး
this structure အပြုရင်းပြုရင်းပြုရင်း ਨੇ မှာအဲ့ structure ထဲမှာအမှန်တရားနာဒီဝခေါင်းကားခြေတဲ့ structure ထဲမှာခုနက sensation ဒါမှမဟုတ် characteristic တို့မှ nature ဆိုပေါ်လာတယ်ဟုတ်ပြီနော်အဲ့ဒါဒီကျွန်တော်တို့ရဲ့ဝိပဿနာအရှိခံဖြစ်တယ်စောစောတော့မျက်စိနဲ့မြင်ရတဲ့ structure နဲ့ function ကိုကြည့်လို့ကျွန်တော်တို့ဘာမှဝိပဿနာညာမရဘူးတောင်ရကညာလို့ရရမယ်ဒါပေမဲ့ဝိပဿနာညာဆိုတာဘာလဲ result နောက်ဆုံးပြောတဲ့ result က နေစာသဘောဒုက္ခသဘောအနတ္တသဘောသိတာဟုတ်ပြီနော်အဲ့တော့ခုနဘောဒီဆိုတဲ့စထရာချာကြီးနဲ့ဖန်ရှင်တွေကိုကြည့်နေအနေစာသဘောဒုက္ခသဘောအနတ္တသဘောမမြင်ရဘူးခုနပြောတယ်ဝိပဿနာအရှိခံဖြစ်တဲ့ရုပ်သဘောကာရက်တာတွေကိုကြည့်ရဆိုရင်အနေစာသဘောဒုက္ခသဘောအနတ္တသဘောမြင်တယ်အဲ့ဒါပဲနော်ဒါကမက်ဒီတေးရှင်းရဲ့ဖရိမ်ဝတ်လေးပေါ့ဒီ frame လေးရတော့မှကျွန်တော်တို့ကဒီ frame လေးမှာဟိုဝင်လာအောင်လို့သဘောပေါက်အောင်လို့ပြောပြမှာအဲ့တော့ပထမဆုံးအချက်ကဟိုအရှုခံဒုံမ object နော်ဟုတ်လားဒီ object ကိုမတွေးသေးရင် object တွေ့အောင်မလုပ်ကျွန်တော်ဘာမှဆက်လုပ်လို့မရဘူး object မှာဒီ object ကိုကျွန်တော်တို့ analyze လုပ်မယ်တက်ကနစ်နဲ့သွားမယ်ဒါလုံရင်လုပ်ရင်းနဲ့မှဘယ်တူးချင်းကိုကျွန်တော်ကကျူနင်လုပ်ရတာနော်အာ ဘသူကဘယ်တက်ကနစ်မှာဘယ်နာမှားနေလဲဘယ်လိုသွားနေလဲဆိုတာလေးတွေကိုတူးချင်းကိုလုတ်တော့လဲပဲကျွန်တော်မှာကဒီဟိုပါလေးရှိတာပေါ့ frame လေးတွေရှိတာပေါ့နော်ဆိုတဲ့ခါကျတော့အဲ့ဒီခုနကအဲ meditation principle ရဲ့ခုနက tech frame technique frame ပေါ်မှာမူတည်ပြီးတော့မိတ်ဆွေတွေကိုကျွန်တော်ကဆွေးနွေးတော့ပြန်ဖြစ်ပါတယ်အဲ့တော့ နိုင်ဘောင်ရှိသွားရင်เนาะတော်စုံမှာရေးတန်နေသူတွေမေးလို့ရပါပြီဆွေးနွေးလို့ရပြီမေးတယ်ဆိုတာလည်းကိုယ်သိချင်တာမေးလို့ရပြီလူတိုင်းလူတိုင်းတရားအထုတ်နေကြတာပဲတရားလေ့လာတာပဲတရားလေ့လာလိုက်စားနေတဲ့ခါမှာခုနဘယ်အရှုခံတော့မဘယ်အာယုံတော့မဘယ် object ကိုအဲကျွန်တော်တို့မက်ဒီတေးရှင်း object ဖြစ်အသုံးချပြီးတော့လက်ရှိလုပ်နေတာပဲလေတရားစာပြီးပြောပါ ပြောလို့ရပါပြီပြောလို့ရပါပြီလို့ပါကျွန်တော်ပြောတာအဲကျွန်တော်ပြောတာတရားကို UK နိုင်ငံရောက်တဲ့မိတ်ဆွေတွေကဥစားပြီးတော့ဟိုအင်္ဂလိပ်လိုလည်းချားညှက်ပြောပါလေကျွန်တော်တို့ဗမာပြည်ကတော်သားတွေကြတော့ကျွန်တော်ဗမာလိုပဲတင်ပါတယ်နော်ဟုတ်လားဆက်ကကြတော့နော်ကဲဟုတ်ပြီပြောလို့ရပြီပြောလို့ရပြောပါပြောပါဒေါ်မီတင့်လွင်ဟုတ်ကဲ့ပြောပါခဏ မင်္ဂလာပါဟုတ်ဟုတ်ကဲ့ပြောပါဟုတ်ကဲ့ပြော